စက်တင်ဘာလ22ရက်နေ့မှာတက်တန်းကုန်သွားပြီဖြစ်တဲ့စစ်တိုင်း9တိုင်းမှာတစ်ဖက်သက်အပြစ်ရပ်ပေးထားတာကိုတပ်မတော်ကတက်တန်းထက်မတိုးတော့ပဲရက်ဆိုင်လိုက်ပါတယ်။ကိုလာကြာတစ်ဖက်သက်အပြစ်ရပ်ထားပေးပေမဲ့ရလက်ကောင်းတွေမထွက်တာကြောင့်ပြန်လဲသုံးသက်ဖို့ရက်ဆိုင်လိုက်တာလို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှူးဗိုလ်မှူးချုပ်စော်မင်းထွန်းကပြောပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲဖြစ်တဲ့ TNLA, MNDAA နဲ့ AA တပ်ဖွဲ့တွေဘက်ကအပြစ်ရပ်ထုတ်ပြန်ချက်ထုတ်ပြန်ပြီး나ยีပိုင်းအတွင်းမှာပဲဘူဒီတောင်မှာရှိတဲ့တက်မတော်ရဲ့တက်စခန်းကိုတိုက်ခိုက်ခဲ့တာဟာငင်းကြဲရေးလုပ်ငန်းစဉ်ကိုဖော်ဆောင်နေသူတွေနဲ့ပြည်သူတွေကိုစော်ကားလိုက်တာပဲလို့လဲဆိုပါတယ်ခမောင်းဆုံးအကျဉ်းတိခတ်တက်ခိုက်မှုပြဆဲပြီးခဲ့လေးလာတာပေါ့ဘုလို့တိရောက်ချင်းနေနိုင်မရှိဘူးကတွေ့ရတယ်ဟုတ်ကဲ့နောက်တလခတ်တူတယ်နောက်တလခတ်တူတယ်ငင်းခတ်တူတယ်အဲ့ဒီချိန်ကျင်းပါလေနောက်လာတဲ့ပြင်မှာကဒီဖွဲ့တွေအနေနဲ့ဘာလို့ပိုးခွေကြဒီဖိဆုံဆွေးနွေးဖို့တောင်မှစောရကတက်လာတဲ့နေရာတွေအချိန်နဲ့ပတ်သက်စောရကတက်လာတယ်။မန္တလေးဆိုတော့တမတော်ကောကတော့ကျွန်တော်တို့ဒီဆွေးနွေးနိုင်ရေးအတွက်ကျွန်တော်တို့လုံခြုံရေးအာမခံချက်ပြီးပါတော့လုံခြုံရေးအာမခံချက်ပြီးတယ်။အာမခံချက်ပြီးတဲ့အခါမှာလည်းစောရကပြီးပါတော့။ဟုတ်ကဲ့ပါ။အလုံးလေးတဲ့ပုံကမနေ့ဖြန်အပြစ်တစ်ခါတိုက်ခိုက်မှုရဆဲရေးအတန်းပြည့်မယ်ဒီနေ့လိုနေမျိုးမှာမဆွေးနွေးတယ်။ဟုတ်ကဲ့။နည်းနည်းရလည်းရလာဖြစ်တာမရှိဘူး။နောက်ဆုံးအချိန်မှာတော့သာစီရတဲ့ပြည်ဝင်ပုံပြန်အောင်ဖို့ဒါဝင်ပြီးတော့တစ်ခတ်တက်ခိုက်တာတွေဆောင်ရွက်လာတယ်။နိုင်ငံတော်အစိုးရနဲ့တမတော်ဒီကကတော့ညီငယ်လုပ်ငန်းစဉ်ကိုဦးစားပေးအစဉ်ထားရှိတဲ့ကြောင့်တော့ဒီ child care ကိုဖြစ်မြောက်အောင်ဆောင်ရွက်နေတယ်။ညီငယ်လုပ်ငန်းစဉ်အတွက်နည်းနည်းရရရလာဖတ်တယ်လို့ဆိုလို့ပြောလို့မရအောင်20ရက်နေရာတွင်သူတို့တစ်ခတ်တက်ခိုက်ရဆဲတယ်ဆိုပြီးကြာညားတယ်။ညားလို့တော့နိုင်ပိုင်းနဲ့လေနိုင်ငါးနိုင်လောက်ဆိုမှရထားမှာရှိတယ်ပုံစံတော့မှရှိတယ်တတ်ခံလာလို့ဒီပေါ်ကနေကြည့်တဲ့ခါနဲ့ကလေးငယ်နေအောင်အားရရှိခဲ့တာရှိတယ်ဒီဖက်ဒီစီကတော့သူတို့ဒီထောက်ပြတဲ့ပညာရဲ့ပညာပြီးရနိုင်တိုင်းတွေ့မှာပဲသူတို့တဲ့သဘောရအမှန်ကိုထောက်ပြလိုက်တာပဲဘလို့ယူဖာတော့ခင်ဗျားတို့ဆိုရတမ်းတော့ညီညာရေးလုပ်နေတဲ့အဖွဲ့ကြီးရဲ့ပြည်သူလူထုပေါ်မှာတော့ဒါပေါ်ပေါ်ကြီးရဲ့ပေါ်လာကြရကြရရှိတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီတစ်ခါတက်ခိုင်းရဆင်းတဲ့ထောက်ရအညာကထုတ်ပြန်ကြပေါ့21ရက်နေ့မှာကြည့်တယ်သူတို့အနေနဲ့ဒီထမှန်ထုတ်ပြန်ဖို့တော့ပဲစီစဉ်မရှိဘူးဒီအရင်နဲ့ဆိုရင်ကျွန်တော်တို့ဒီသတင်းဒီမထုတ်ပြန်ရင်ကလည်းအဲ့ဒီဒီစံရ21ရက်နေ့မထုတ်ပြန်ကြတိုက်ပွဲမရှိတဲ့လောက်ရှားတယ်ထုတ်ပြန်ပြီးနောက်ပိုင်းမှာဟိုမရှိဘူးမရှိဘူးလို့ပြောလို့ရတယ်ဒါတွေကတော့သူတို့ရလောက်ဆောင်ပြတဲ့ပုံမှန်လည်းမရှိဘူးခုနကပြောတော့အဲ့ဒီလိုနဲ့ဒီထောက်ပြန်တာတမျိုးလောက်တာတမျိုးတော့ဒါတော့အရင်ကတည်းကလုပ်နေတာပါပဲအရင်ကတည်းကလုပ်နေတော့သို့တော့ဟိုဒီပေါ်မှာကြည့်လိုက်သိပါတယ်ဒီအရင်နဲ့ဘာကြောင့်လဲဆိုတဲ့ဟာကိုအဖြေထုတ်ကြည့်လိုက်လက်တွေ့မြင်ဒီမှာရှိနေတဲ့ဟာတွေကအရှင်းရှင်းလင်းသိနိုင်ပါတယ်ဒီလိုလူတွေကတော်ဝင်စီရင်ထိပါလာရင်လည်းဖြစ်ဖြစ်လူရောလုံးကြုံကြီးလက်မဲ့ဆက်တဲ့မျိုးစုံမျိုးဆုံးမှုကြီးထိပါလာတယ်လည်းမီတိုးချက်တာအင်အားတိုးချက်တာကလည်းဖြစ်ဖြစ်ဘယ်လိုမှတော့ဒါအားစီရမှာပဲဖြစ်ပါ